ခွန်ဆက်ကိုရှုံပြီးဘဝမှာအထင်အရှားဆုံးဖြစ်ခဲ့ရတဲ့တွတ်တွတ်ဝင်လာမင်းညာကကျင်ပါခဲ့တဲ့ဝမ်ချမ်ပီယံရှစ်ရဲ့145ပြိုင်ပွဲကတော့တွတ်တွတ်ဝင်လာရဲ့အမပရှုံးပွဲနဲ့အတူပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ဒီရှုံးပွဲဟာရက်ကော့နေထားရကြည့်မယ်ဆိုရင်အတော်လေးကိုနှမျောဖို့ကောင်းတယ်လို့စွမ်းဆောင်ရဲ့အနေထားရလဲရှုံးချက်နာခဲ့တဲ့ပွဲဖြစ်ခဲ့တာပါဒီနေရာမှာတိတိတသားမြင်လိုက်ရတာကဝမ်ချမ်ပီယံရှစ်ကိုလာထိုးနေတဲ့ UR Level Fighter တွေဟာသူတို့အမြဲတမ်းထိုးသက်ခဲ့ကြတဲ့ယောဂလေဝေပြိုင်ပွဲတွေလိုပဲဒီပုံစံဒီတိုင်းရောက်ရှိလာခဲ့ကြတာဖြစ်ပါတယ်အခုပွဲမှာဆိုရင်လည်းမြန်မာနိုင်ငံရဲ့နေ့စနစ်အကောင်းဆုံးဖိုက်တာအဖြစ်သတ်မှတ်ခံထားရတဲ့တွတ်တွတ်ဝင်လိုက်ဟာသူယောဂလေဝေလောကမှာထွက်သက်ခက်စင်ခါတုန်းကပုံစံအတိုင်းပဲပွဲထွက်လာခဲ့ပြီးတပွဲလုံးဒီတိုင်းပဲကစားသွားခဲ့တာပဲဖြစ်ပါတယ်145ပြိုင်ပွဲတွေမှာပွဲစဉ်တွေထွက်သက်ရမယ့်ဖိုက်တာတွေဟာကိုယ်နဲ့ရင်ဆိုင်ရမယ့်ဖိုက်တာကိုတလားခန့်ကြိုတင်သိရလို့ရှိပြီးပြန်ဖက်အကြောင်းကိုလေ့လာကနီးပြူဟာတွေချမှတ်ခွင့်ရရှိခဲ့တာဖြစ်ပါတယ်။ဒါကြောင့်ကိုနက်ထိုးသက်မဲ့ဖိုက်တာရဲ့လက်ရည်နဲ့ထိုးသက်ပုံစတိုင်တွေကိုအကဲခတ်ပြီးချင်ကဲရမယ်နီးပြူဟာပိုင်းတွေကိုနီးပြားဖွဲ့ဝင်တွေကကြိုတင်ပြင်ဆင်ပေးရတာပါ။ဒီအတိုင်းပဲတွတ်တွဝင်းလန်ဟာလည်းပွဲမတိုင်ခင်တလားတော့အလိုကလေးကပြန်ဖက်ခွန်ဆက်ရဲ့အကြောင်းကိုသိရှိခဲ့တာဖြစ်ပြီးတလားခန့်ကြိုတင်ပြင်ဆင်ခွင့်ရရှိခဲ့တာဖြစ်ပါတယ်။ခွန်ဆက်ဟာထိုင်းဖိုက်တာတွေရဲ့ထုံးစံအတိုင်းခြေကန်ချက်အသားပေးတဲ့ဖိုက်တာမျိုးဖြစ်ပြီးလက်တီအသုံးပြုမှုတွေကပွဲစဉ်ရဲ့အခြေအနေနှီးပါးကိုအမြင့်ကန်ချက်တွေကံပိုးတာအားထုတ်လို့ရှိတူပါဒီလိုဖိုက်တာမျိုးကိုဘယ်လိုပုံစံနဲ့ကောင်တာပြတ်ထောက်ပြီးပွဲချိန်အတွင်းအသာကြီးယူရမလဲဆိုတာနှီးပြဖွဲ့ဝင်တွေကတွတ်တွတ်ဝင်လိုက်ကိုသင်ကြားပေးထားမှာဖြစ်ပါတယ်တကယ်တမ်းကစားတဲ့ချိန်မှာလဲခွန်ဆာဟာအလုံးကကြိုတင်ခံမှန်းခဲ့ကြသလိုအမြင့်ကန်ချက်တွေနဲ့သာပွဲထွက်လာခဲ့ပြီးတခြားပြားပေးကစားလာတာကိုတွေ့မြင်ရမှာဖြစ်ပါတယ်။ဒါပေမဲ့တွတ်တွတ်ဝင်းလိုင်ကတော့ခွန်ဆက်ခြေကန်ချက်တွေကိုကာဖို့ရန်သာစူးစမ်းနေပြီးဒီလိုကန်ချက်မျိုးတွေထွက်မလာဖို့ဘယ်လိုတုံ့ပြန်ကစားအောင်လဲဆိုတာအဖြေမရှိဖြစ်နေခဲ့တာဖြစ်ပါတယ်။ဒါဟာအတော်လေးကိုအံ့ဩဖို့ကောင်းတဲ့အရာပါ။တွတ်တွတ်ဝင်းလိုင်ရဲ့အခြေအနေဟာစာမလုပ်ထားတဲ့ကျောင်းသားတယောက်နဲ့တူနေပြီးသူတလားခန့်မိငုံချူရခဲတဲ့ပုံစံတစ်ပုဒ်ကိုပြေဆိုနိုင်ခြင်းမရှိတာတွေ့မြင်ခဲ့ရတာဖြစ်ပါတယ်။ဒါဆိုရင်သူဒီတလလုံးဘာလုပ်နေတယ်လဲဆိုပြီးမေးရတော့မှာဖြစ်ပါတယ်။စာမရတဲ့ចောင်းသားဟာစာမဝက်ခန်းနဲ့ရောက်မှာချိန်မကန်ပြီးလက်မကန်ပြီးနဲ့ရောင်းတောင်ဖြစ်နေတာတဘာဝပဲဖြစ်ပါတယ်။ဒီလိုမျိုးပဲတွတ်တွတ်ဝင်းလန်ဟာလည်းကျိုးဝိုင်းလေမှာဘာလုပ်လို့လွတ်ရမှာမသိအောင်ရောင်းတောင်ဖြစ်နေခဲ့ရတာကိုတွေ့မြင်ခဲ့ရပြီးစင်ပင်းနာကနေပြဖွဲ့ဝင်နေစီခဏခဏလက်ကြည့်နေခဲ့တာကိုလည်းတွေ့မြင်နေရတာပါဒီလိုဖြစ်ပြမျိုးထုံးမဲအောင်လဲကြုံခဲ့ပူပြီးဒါကဖိုက်တာတယောက်ရဲ့အကြံကုန်ခြင်းကိုညွန်ပြနေတာလည်းဖြစ်ပါတယ်ပရမအချီစက္ကန့်ပိုင်းမှာတည်းကညာချီအမြင့်ကန်ချက်ထိပြီးဖိနှံကျသွားတဲ့တွတ်တွတ်ဝင်လိုက်ဟာဖီယားဝင်သွားပုံရပြီးပင်လယ်တုံ့ပြန်ကစားနိုင်ဖို့ခက်ခဲသွားခဲ့တာပဲဖြစ်ပါတယ်ဒါကြောင့်ပဲညာချီကန်ချက်ထမထီစေရန်ဆော့ပေါ်စတန်ကနေအော်တိုရော့စတန်ကိုပြောင်းလဲကစားခဲ့ပြီးသူအာတန်နဲ့လက်သည့်ထွက်ချက်တွေနဲ့ပြန်လည်ဖိအားပေးနိုင်ဖို့ကြိုးစားလာခဲ့တာပါဒီချိန်ကလွတ်သွားတဲ့တစ်ချက်မှာပဲခွန်ဆက်ရဲ့ပရမအုပ်ဆုံးထွက်လာတဲ့ဘေဂျီကန်ကြဟာတွတ်တွဝင်းလိုင်ရဲ့မေယိုးကိုထိမှန်ပြီးနော်ရောင်းကျသွားကပွဲကိုစိုးမိုးလိုက်တာပဲဖြစ်ပါတယ်ဒါပေမဲ့အန်အားသင့်ဝင်မောင်ကုံပိုင်းနဲ့တူတွတ်တွဝင်းလိုင်ဟာချက်ချင်းကိုပြန်ထလာခဲ့ပြီးအကောင်းဆုံးပြန်လည်တုံ့ပြန်ကစားနိုင်ခဲ့တာပါတစ်ဆက်ထဲမှာပဲတွတ်တွဝင်းလိုင်ဟာအနည်းကတွဲလုံးတွေနဲ့ခွန်ဆက်ကိုထွက်သက်ဖို့ကြိုးစားခဲ့ပေမဲ့ခွန်ဆက်ရဲ့ဒရောင်းချက်တွေနဲ့အတူနောက်ကလိုက်လာတဲ့ဒူးတစ်ချက်တွေအောက်ထပ်မံလဲကျခဲ့ရတာဖြစ်ပါတယ်။မာကုံမြမလုံးနဲ့ယူအဖိုက်တာဖြစ်နေလို့သာပြန်လာနိုင်ခဲ့တာပါ။ဒီနေရာမှာတစ်ချက်ပြန်လဲတုံ့ပြန်ရမယ်ဆိုရင်ခွန်ဆက်ရဲ့ကစားမှုနှမျိုးကိုတွေ့နိုင်ပြီးပထမဦးဆုံးအနေနဲ့တွတ်တေးအမာကိုစောင့်ကာအမြင့်ကန်ချက်တွေတုံသွားဖို့ပဲဖြစ်ပါတယ်။ဒုတိယအနေနဲ့ကတော့တွတ်တွဝင်လိုက်အတင်းဝင်လုံးတဲ့အခါရောင်းချက်တွေကိုကော်နာပဲသုံးသွားဖို့ဖြစ်ပြီးဒီတိုင်းပဲတပွဲလုံးကိုခစားသွားခဲ့တာဖြစ်ပါတယ်။ပြန်ပွဲရဲ့ဒုတိယချီကတော့လက်ရည်မတင်းမင်းအနေထားလို့တတ်မှတ်လို့ရနေပြီးခွန်ဆက်ကအမြင့်ကန်ချက်တွေနဲ့စရိုက်ဖီအားပေးနေတယ်လို့တွတ်တွတ်ဝင်းလိုင်ကလည်းအနီးကတွဲလုံးတွေနဲ့ပြန်လည်ဖီအားပေးနိုင်ခဲ့တာပါ။တတိယချီမှာတော့အနိုင်ရဖို့အလဲထိုးမှရတယ်ဆိုတဲ့စုံပြတ်ချက်နဲ့ဝင်လာခဲ့တဲ့တွတ်တွတ်ဝင်းလိုင်ကိုတွေးမြင်ခဲ့ရပြီးပွဲဆက်ကလေးကအနိကလက်သည့်တွဲလုံးတွေနဲ့တရဇတ်တိုက်ခက်ခဲတာပါဒီနေရာမှာခွန်ဆက်ကလည်းသူ့ရဲ့နေပြူအားတိုင်းအတင်းဖွင့်ပြီးဝင်လာခဲ့တဲ့တွတ်တွတ်ဝင်းလိုင်ကို
ဒရိုင်းချက်တွေနဲ့ကောင်နာပြတ်ထောက်ကစားလာခဲ့တာဖြစ်ပါတယ်။ကောင်နာဒရိုင်းချက်ကြောင့်နှစ်ခုကွဲသွားတာကလွဲရင်တတိယအချီမှာလည်းအရန်မနေဘူးလို့ပဲတမန်ရမှာဖြစ်ပေမဲ့ဖီအောက်တဲ့ထွန်းတဲ့ချက်တွေကိုတော့ပြုတ်နိုင်ခဲ့တာမတွေ့ခဲ့ရပါဘူး။နောက်ဆုံးမှာတော့ခွန်ဆက်ကပဲအမှတ်နဲ့အပြတ်သက်နိုင်ရရှိသွားခဲ့ပြီးသူတွေဝင်လာရဲ့စရင်းနဲ့စတိုင်းရှုံးဝဲမရှိတဲ့ဆန်က
ို့လိုအပ်ချက်ကြီးမားနေစေဖြစ်ပါတယ်။အရေးချင်းရှိတဲ့ကျောင်းသားတယောက်ကိုဆရာဝန်တယောက်ဖြစ်စေချင်တဲ့ဆိုရင်ဒီကျောင်းသားကိုဆရာဝန်ဖြစ်လာအောင်လမ်းညွှန်ပြသပေးနိုင်မယ်ဆရာကောင်းလိုအပ်တာပဲဖြစ်ပါတယ်။မူလနဲ့ကျောင်းဆရာတယောက်ကိုဆရာဝန်ဖြစ်လာအောင်တင်ပြခိုင်းလို့မရနိုင်ပါဘူး။ဆရာကိုယ်တိုင်ကဘာမှမသိရင်တပည့်တွေကလည်းဘာမှမတတ်တဲ့တပည့်တွေပဲဖြစ်လာမှာဖြစ်ပါတယ်။ဒါကြောင့်ဘလို့ကဏ္ဍမျိုးမှမဆိုအရင်ရှိတဲ့နိဗ္ဗာန်ဆရာတွေပေါပေါလာဖို့လိုအပ်နေစေဖြစ်ပြီးအဖက်ဖက်ကပြုဝင်ပြောင်းလဲဖို့အချိန်ကိုရောက်ရှိလာပြီဖြစ်ပါကြောင်းတင်ဆက်ပေးလိုက်ပါရခင်ဗျာအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်